မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဒီဇင်ဘာလ20ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ပဲခူးတိုင်းညောင်လေးပင်မြို့နယ်မှာအကြမ်းဖက်စစ်တပ်ရဲ့ကင်းစခန်းဂိတ်စခန်းနဲ့ကင်းမုံများကိုတော်လိုင်းတပ်ဖွဲ့များကတိုက်ခိုက်ရာစစ်ကောင်စီတပ်သား9ဦးသေဆုံးပြီး2ဦးကိုအရှင်ဖမ်းဆီးရမိကလက်နက်5လက်သိမ်းဆည်းရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီဇင်ဘာလ9ရက်နေ့မှာညောင်လေးပင်မတောက်လမ်းပိုင်းမှာမီနဂါတော်လိုင်းရေးအဖွဲ့ကရဲဘော်များကစစ်ဆေးရေးတွေလှုပ်ဆောင်နေတဲ့အချိန်ဗိုလ်ကြီးတအုပ်နဲ့အကြမ်းဖက်စစ်တပ်သတင်းပေးတအုပ်တို့ကိုအရှင်ဖမ်းဆီးနိုင်ခဲ့တယ်လို့သိရပါတယ်ဒီဇင်ဘာလ23ရက်နေ့မှာညောင်လေးပင်မြို့အနီးမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ကင်းစခန်းကိုဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီတပ်သား2ဦးသေဆုံးပြီးတနက်တလက်သိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်ဒီဇင်ဘာလ15ရက်နေ့မနက်ပိုင်းမှာတော့ရွှေကျင်းညောင်လေးပင်လမ်းမမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ဂိတ်စခန်းတစ်ခုကိုထပ်မံစီးနင်းတိုက်ခိုက်ခဲ့ပြီးတော့လက်နက်ခဲအချို့ရရှိကအကြမ်းဖက်စစ်ကောင်စီတပ်သား9ဦးသေဆုံးပြီးစစ်ကောင်စီတပ်သားတချို့ဟာထွက်ပြေးလွတ်မြောက်သွားတယ်လို့သိရပါတယ်တော်လိုင်းရဲဘော်များကတော့အထိကိမရှိဘဲနဲ့စုခွာနိုင်ခဲ့တယ်လို့သိရပါတယ်ဒီဇင်ဘာလ18ရက်နေ့မှာမီနဂါရဲဘော်များနဲ့ KNL တပ်ရင်း9တို့ပူးပေါင်းပြီးတော့ပဇွန်မြောင်းရွာဈေးပိုင်းအနောက်ပိုင်းမှာရှိတဲ့ညောင်ပင်ကုန်းကစစ်သားတအုပ်ကိုပစ်ခတ်တိုက်ခိုက်ရာပွဲချင်းပြီးတေဆုံးသွားတယ်လို့သိရပါတယ်ဒီဇင်ဘာလ19ရက်နေ့မနက်9:00နာရီအချိန်ကမှရေပြူကန်ရွာအရှိတ်ကွင်းမှာကင်းမုံဝစ်နေတဲ့စစ်သားတအုပ်ကိုပစ်ခတ်တိုက်ခိုက်ရာထပ်မံတေဆုံးသွားတယ်လို့သိရပါတယ်မီနဂါရဲဘော်များဟာနေညာမပြတ်စစ်ကောင်စီပြုတ်ကျရေးအမြဲတမ်းကြိုးပမ်းဆောင်ရွက်နေနိုင်ခြင်းဟာတော်လန်ပြည်သူများရဲ့အားပေးထောက်ခံမှုထောက်ဖို့ကူညီပေးနိုင်မှုတို့ကြောင့်သာဖြစ်ပြီးတော့စစ်အာဏာရှင်ကြာဆုံးတဲ့အထိကိုဆက်လက်ပြီးတော့စ조사သွားမှာဖြစ်တယ်လို့ Fire Dragon PDF ကတာဝန်ရှိသူကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ KIA ပူးပေါင်းတပ်ကဗမော်မြို့နယ်အနီးတစ်ဝိုက်ကိုထိုးစစ်ဆင်တိုက်ခိုက်နေတာဟာနှစ်ပတ်ခန့်ရှိပြီဖြစ်ပြီးတော့တိုက်ပွဲတွေဟာဆက်လက်ပြင်းထန်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဗမော်ခလာရ49ရဲ့ကာကင်းစခန်းများဖြစ်တဲ့ဖန်ကားကုန်းဂိတ်စခန်း၊ညောင်မေတာဂိတ်စခန်းတို့ကိုတိုက်ခိုက်သိမ်းပိုက်ထားပြီးတော့ကျန်တဲ့တပ်စခန်းများကိုလည်းအနီးကပ်ထိုးစစ်ဆင်နေတယ်လို့ KIO ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောဆိုထားပါတယ်။တက္ကသိုလ်ဘက်တွေရောထိုးစစ်ဆင်နေတော့မယ်စစ်ကောင်စီစခန်းနဲ့အနီးကပ်ကိုထိုးစစ်ဆင်နေတာပေါ့။အသေးစိတ်ကတော့ကျွန်တော်တို့လည်းမသိရသေးဘူးပြည်သူလူထုကတော့တချို့ရက်ွက်တွေကနေထွက်ပြီးတချို့တွေတော့ကြံသေးတယ်လို့ပြောတယ်ဥပမာကိုကိုဒေါ်တို့ရိုးကြီးဘက်တို့မှာတော့တော်တော်များများရှိတယ်လို့ပြောတယ်ဘာလို့မထွက်သေးလဲတော့မသိဘူးလို့ပြောဆိုထားပါတယ် KIA ပူးပေါင်းတပ်ကမန်စီမှာရှိတဲ့ခလာရ319ခမရ601လက်နက်ကြီးတပ်352ဗမော်မျိုးအနီးမှာရှိတဲ့ခလာရ40ခွန်စစနာ641နဲ့စစ်ကောင်စီတွေတပ်ဆွဲထားတဲ့နေရာများကိုပြီးခဲ့တဲ့ဒီဇင်ဘာလ4ရက်နေ့ကစတင်ပြီးတော့တပြိုင်နက်တည်းထိုးစစ်ဆင်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်လက်ရှိအချိန်မှာဗမော်မျိုးပေါ်ရက်ကွက်အများစုကို KIA ပူးပေါင်းတပ်များကထိန်းချုပ်ထားတဲ့အတွက်စစ်ကောင်စီတပ်က၎င်းတို့တပ်စခန်းအနီးနားကနေပြီးတော့ခုခံနေပြီးတပ်စခန်းအနီးမှာနေထိုင်တဲ့ဒေသခံပြည်သူများကိုလည်းထွက်ခွာခွင့်မပြုဘဲလူသားတိုင်းကအဖြစ်နဲ့အသုံးပြုနေတယ်လို့ KIA တပ်ဖွဲ့ဝင်တအုပ်ကပြောပြထားပါတယ်စစ်ကောင်စီတွေကသူတို့ရဲ့စခန်းမှာရှိတဲ့နေရာနားလောက်မှာပဲနေတယ်ကျန်တဲ့ပြည်သူတွေကိုတော့သူတို့စခန်းနဲ့နီးတဲ့နေရာမှာဒိုင်းကအဖြစ်နဲ့ထွက်လို့မရအောင်ကာထားတဲ့အနေအထားမှာရှိတယ်ပြည်သူတွေကိုဒိုင်းကအနေနဲ့လှုပ်ထားတော့ကျွန်တော်တို့လည်းထိုးစစ်ဆင်ရတာခက်ခဲနေတယ်ပြည်သူတွေကဂျားထဲမှာညံ့မိနေတော့စဉ်းစားပြီးတော့လုံနေရတဲ့အနေအထားဖြစ်တယ်လို့ပြောဆိုထားပါတယ်စစ်ကောင်စီတပ်ရဲ့စစ်ကူနဲ့ရိတ်ခါပို့တဲ့လမ်းကြောင်းများကို KIA ပူးပေါင်းတပ်ကပိတ်ဆို့ထားတဲ့အတွက်ရိတ်ခါများကိုလေကြောင်းကနေတဆင့်လေဒီနဲ့သာပို့ဆောင်ပေးနေရတယ်လို့သူကပြောပြခဲ့ပါတယ်သူတို့စစ်ကူလာတဲ့လမ်းကြောင်းတွေအကုန်လုံးကိုကျွန်တော်တို့တွေဖျက်တောက်ထားတယ်စားနဲ့ရိတ်ခါတွေကိုဖျက်တောက်ထားတယ်သူတို့လေရင်ပေါ်ကနေပြစ်ချပေးတဲ့အနေအထားပဲရှိတော့တယ်သူတို့ချပေးတဲ့ဟာတွေလည်းကျွန်တော်တို့ဘက်ကိုကြတာတွေရှိတယ်လို့ပြောဆိုထားပါတယ်ဒါအပြင်မန်စီမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့နောက်ဆုံးလက်ကျန်တပ်စခန်းများဖြစ်တဲ့ခမရ319နဲ့ခမရ601တို့ကိုလည်းထိုးစစ်ဆင်နေဆဲဖြစ်ပြီးတော့18ရက်နေ့ညကတိုက်ပွဲဖြစ်ပွားခဲ့တယ်လို့KIA ရဲ့တပ်ဖွဲ့ဝင်တို့ကပြန်လည်ပြောပြခဲ့ပါတယ်18ရက်နေ့ညကတညာလုံးကိုစော်ကြတာအထိကိတွေလည်းရှိတယ်18ဝဲနေတာ319 601အတွက်ရိတ်ခါတွေချတယ်တော်တော်များတယ်ခဲရနေလဲပါတာဘောလို့ပြောဆိုထားပါတယ်စစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်တို့ဗမော်မြို့အတွင်းမှာတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တဲ့နေ့ကစပြီးတော့ဒေသခံထောင်တဲ့ချီဟာအိုးအိမ်ကိုစွန့်ခွာတိမ်းရှောင်နေရကမြို့ကန်များဟာနေရက်ကိုစွန့်ခွာတိမ်းရှောင်နေရတဲ့အချိန်မှာလူမရှိတဲ့နေအိမ်များနဲ့ဆိုင်ခန်းများကိုစစ်ကောင်စီကလိုက်လံဖောက်ထွင်းပြီးတော့ခေါ်ယူနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းပြည်မြို့အဝင်မှာအရက်ဝတ်နဲ့လာတဲ့ကပ္ပစကစစ်ဗိုလ်တအုပ်ပေါ်တာဆွဲခံလိုက်ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းဗတောင်းမြို့နယ်စင်တဲအခြေဆိုင်အမှတ်3ကာကွယ်ရေးပစ္စည်းစက်ရုံကပ္ပစ3ကဘိုးအဆင့်ရှိတဲ့အရာရှိတအုပ်ဟာအခုတစ်ပတ်အတွင်းမှာအရက်ဝတ်နဲ့စိုက်ကယ်စီးလာတဲ့အချိန် AR မြေကူနဝရိဒဒါပြ
ပြည်မြို့အဝင်ဘက်ချမ်းမှာရှိတဲ့စစ်ဆေးဂိတ်ကိုအရောက်မှာပြည်မြို့အမှတ်နဲ့ရဲစခန်းကရဲတပ်သားတအုပ်ကစစ်ဗိုလ်မှန်မသိဘဲနဲ့ပေါ်တာဆွဲခံလိုက်ရခြင်းဖြစ်ကြောင်းပြည်မြို့အခြေစိုက်စစ်ကောင်စီရဲ့သတင်းရင်းမြစ်ထံကသိရှိရပါတယ်။နဝရီတရားဂိတ်မှာအဖမ်းခံရတာသူ့ရဲ့ကတ်တွေကဖြစ်ချင်တော့ပါမလာဘူးကျွန်တော်ကကိုပိုင်နံပါတ်ကြီးဘလောက်ပါယာရုကဘလို့ပါဘဲတက်ကဘာလို့ပြောတာလဲမယုံဘူးကပ္ပစ3ကဆိုရင်ကပ္ပစမှုကိုယ်တိုင်လာထုတ်ခိုင်းဆိုပြီးတော့959ထဲမှာဖမ်းခေါ်ခံလိုက်ရပါတယ်ကပ္ပစမှုကိုယ်တိုင်လာထုတ်မှလွတ်လာတာပါ959မှာတညအိတ်လိုက်ရတယ်လို့၎င်းကပြောဆိုခဲ့ပါတယ်959တက်ဟာပြည်မြို့အခြေစိုက်အမှတ်959အလုံးယုံတက်ခွဲလျှက်စစ်ဖြစ်ပြီးတော့စစ်မှုထမ်းရန်ဖမ်းဆီးထားတဲ့သူများကိုအဲ့ဒီနေရာမှာခိတ္တထိန်းသိမ်းထားတယ်လို့သိရပါတယ်တပ်သားတစ်တွေကိုအရင်ကစစ်တင်တန်းအတွက်တောင်ကုန်ကိုပို့တယ်အခုနောက်ပိုင်းမင်္ဂလာတုံကိုပဲပို့တယ်ဖမ်းလာပြီးဆိုကြတဲ့ကစစ်ကေညှပ်ပေးထားတယ်လို့၎င်းကဆက်လက်ပြောပြခဲ့ပါတယ်ပြည်မြို့မှာစစ်ကောင်စီတပ်ကစစ်မှုထမ်းရန်ဇက်တိုင်ဆိုသလိုပေါ်တာဆွဲဖမ်းဆီးနေပြီးတော့မျိုးစုံရက်ကွက်တချို့မှာနေအိမ်များတဲ့ကိုတောင်ဝင်ပြီးတော့ဖမ်းဆီးမှုများရှိနေကြောင်းဒေသခံတအုပ်ကပြန်လည်ပြောပြထားပါတယ်2023ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာပြည်သူ့စစ်မှုထမ်းဥပဒေကိုစစ်ကောင်စီကအတည်ပြုခဲ့ပြီးတော့လက်ရှိမှာစစ်မှုထမ်းအပတ်စဉ်8အတွက်လူမလောက်သေးတဲ့အတွက်မြန်မာနိုင်ငံအနှံ့အပြားမှာပေါ်တာဆွဲလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကစစ်ဆေးဆရာဝန်များကိုလိုအပ်ရင်ခြေလျင်စစ်တီများနဲ့အတူစစ်တိုက်ရမယ်လို့ပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီဇင်ဘာလ18ရက်နေ့မှာမင်္ဂလာတုံစစ်ဆေးတက္ကသိုလ်မှာပြုလုပ်တဲ့အမှတ်52စစ်ဆေးတက္ကသိုလ်ဘိုးလောင်းတင်တန်းဆင်းပွဲမှာအခုလိုမျိုးပြောဆိုလိုက်ခြင်းဖြစ်တယ်လို့သိရပါတယ်တပ်မတော်ဆရာဝန်များဖြစ်တာနဲ့အညီလိုအပ်လာပါကခြေလျင်စစ်တီများနဲ့အတူနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးအတွက်စစ်စင်ရေးတာဝန်များကိုပါထမ်းဆောင်ရမှာဖြစ်တဲ့အတွက်ကြောင့်အမိန့်နာခံမှုကောင်းပြီးစစ်ပညာများကိုအသုံးချတတ်တဲ့စစ်ကောင်းဆောင်များဖြစ်အောင်စ조사ကြရန်လိုအပ်ကြောင်းအကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကပြောဆိုသွားတယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်းဆောင်ဟာလက်ယုံတက်ဖြစ်တဲ့စစ်ဆေးဆရာဝန်များနဲ့စစ်တပ်သားများကိုရှေ့တန်းစစ်မြေပြင်များမှာစစ်တိုက်ခိုင်းနေတဲ့အတွက်စစ်ဆရာဝန်နဲ့စစ်တပ်သားများဟာထွက်ပြေးမှုများပြားလာနေတယ်လို့သိရပါတယ်ဒါအပြင်စစ်ဆေးဆရာဝန်နဲ့စစ်တပ်သားများဟာရှေ့တန်းမှာလည်းသေဆုံးမှုတွေများပြားခဲ့ကြောင်းဖော်ပြထားပါတယ်စစ်ကောင်စီကရှေ့တန်းစစ်မြေပြင်များကိုစစ်ဆေးဆရာဝန်များဆေလွတ်လာခြင်းစစ်ဆေးတပ်များကအရာရှိများနဲ့တူနာပြူများထွက်ပြေးမှုများပြားလာခြင်းတွေအပါအဝင်လူအင်အားမလုံလောက်ခြင်းတို့ကြောင့်အခုနှစ်ဩဂတ်လနဲ့စက်တင်ဘာလများမှာစစ်ဆေးတက္ကသိုလ်မှာဘွဲလွန်တင်တန်းတက်ရောက်နေတဲ့အပတ်စဉ်5ခုကစစ်ဆေးအရာရှိများကိုနေပြည်တော်ပြင်ဦးတွင်မိထီလာအောင်ပန်းစတဲ့စစ်ဆေးရုံများကိုအတင်းကျပ်ဆေလွတ်ပြီးတော့နေရာချထားခိုင်းခဲ့ကြောင်းစစ်ဆေးအတိုင်းဝိုင်းထံကသိရှိရပါတယ်စစ်ဆေးတက္ကသိုလ်အပတ်စဉ်28 29 30 31နဲ့32တို့ကဘွဲလွန်တင်တန်းတက်ရောက်နေတဲ့စစ်ဆေးဆရာဝန်များအားလုံးကိုနေပြည်တော်ပြင်ဦးတွင်မိထီလာအောင်ပန်းစတဲ့စစ်ဆေးရုံများကိုစစ်ကောင်စီကအတင်းကျပ်ဆေလွတ်ခဲ့ပြီးတော့တွားရောက်ခိုင်းရမှာအရက်ဝတ်နဲ့လုံခြုံရေးမပေးဘဲနဲ့တွားရောက်ခိုင်းခဲ့ကြောင်းစစ်ဆေးအတိုင်းဝိုင်းကပြန်လည်ပြောပြထားပါတယ်စစ်တပ်ဆေးတပ်ကအရာရှိဆရာဝန်များစစ်သားများကိုရှေ့တန်းကိုဇက်တိုက်ဆေလွတ်နေတဲ့အတွက်စစ်ဆေးတပ်အတွင်းမှာစစ်ကောင်စီနဲ့စစ်ကောင်းဆောင်များအပေါ်မကျေနပ်မှုများကြီးထွားနေကြတယ်လို့သိရပါတယ်စစ်အာဏာသိမ်းပြီးတဲ့အချိန်ကစတင်ပြီးတော့လက်ရှိအချိန်ထိစစ်ဆေးတပ်များကစစ်ဆေးဆရာဝန်နဲ့တူနာပြုများဟာထွက်ပြေးမှုများဆက်လက်များပြားနေဆဲဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းမုံရွာဝမ်ပေါင်ကုမ္ပဏီကစကိုင်းဘက်ကိုထွက်လာတဲ့ကျင်းနီတင်တွဲကားရင်နှန်းနဲ့စစ်ရင်နှန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီဇင်ဘာလ19ရက်နေ့မနက်10:00နာရီခန့်မှာမုံရွာဝမ်ပေါင်ကုမ္ပဏီကနေစကိုင်းဘက်ကိုထွက်လာတဲ့ကျင်းနီတင်တွဲကားအစီး60ကျော်နဲ့တန်ပြားကား4စီးပါတဲ့ရင်နှန်းကိုတော်လိုင်းတပ်ဖွဲ့များကမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုအတွင်းမှာတွဲကားတစ်စီးဟာ6ဦးမြို့တွင်တနေရာမှာကားခေါင်းပိုင်းထိမှန်ပြီးတော့ပျက်စီးသွားပြီးစစ်ကောင်စီတပ်သားများထိခိုက်မှုအခြေအနေကိုတော့အတည်ပြုနိုင်ခြင်းမရှိသေးဘူးလို့သိရပါတယ်အဲ့ဒီနေ့မနက်7:45မိနစ်အချိန်ကမှမုံရွာကနေစကိုင်းဘက်ကိုထွက်လာတဲ့ကျင်းနီတင်တွဲကားရင်နှန်းကိုလည်းမန္တလေးမုံရွာလမ်းပိုင်းမှာရှိတဲ့အလကပကျေးရွာအနီးမှာမိုင်းပွိုင်2ပွိုင်နဲ့ရင်နှန်းမှာပြက်ကျကြံခဲ့တဲ့တွဲကားတစ်စီးကိုဖောက်ခွဲတိုက်ခိုက်နိုင်ခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကလက်နက်ငယ်များနဲ့ရန်တမ်းပစ်ခတ်ခဲ့တော်လဲတော်လိုင်းရဲဘော်များအထိကိမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကိုမဟာမိတ်ညီနောင်များဖြစ်တဲ့ BLDF တပ်ခွဲအညာမိုင်းတပ်ဖွဲ့နဲ့ဒေါင်းမရင်တပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရခိုင်ပြည်နယ်တောင်ကုန်းမြို့ကိုအာရခတပ်တော် AA ကထိန်းချုပ်ပြီးတဲ့နောက်မှာဒေသချင်းဆက်ဆက်နေတဲ့ပဲခူးတိုင်းပြည်ခရိုင်အတွင်းမှာစစ်ကောင်စီကလုံခြုံရေးတွေကိုတုံ့ပြန်ထားပြီးတော့ဒေသခံများကိုအတင်းအဓမ္မဖမ်းဆီးခြင်းစစ်သားစုဆောင်းခြင်းများကိုပြုလုပ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်ခရိုင်အတွင်းမှာရှိတဲ့ဗဒေါင်းပြည်ရွှေတောင်နဲ့ပေါက်ခေါင်းမြို့တွေမှာဒီဇင်ဘာလလယ်ကစတင်ပြီးတော့စစ်ကောင်စီတပ်ကလုံခြုံရေးတွေကိုတုံ့ပြန်လိုက်ခြင်းဖြစ်တယ်လို့ဒေသခံများကပြောပါတယ်အခြေအနေတွေကတော့မကောင်းဘူးနေတိုင်းလိုလူတွေကိုပေါ်တာဆွဲနေတယ်အင်စီကားတို့အိုးဝေတို့နဲ့လည်းဆွဲတယ်တနေ့ကလည်းမြို့တဲကိုဖော်ကားကြီး2စီးနဲ့ဟွန်းတွေတီးပြီးတော့အမြန်မောင်းသွားတာ
ညဘက်9နာရီခွဲ10နာရီဆိုရင်အပြင်ကိုဘယ်သူမှမထွက်ရဲကြဘူးလို့ပြည်မျိုးကန်ကပြောဆိုထားပါတယ်ပြည်နဲ့ရွှေတောင်မျိုးကိုဆက်သွယ်ထားတဲ့နဝရေးတရားမှာလည်းအခုရက်ပိုင်းအတွင်းမှာအင်အားတွေပို့ချထားတာကိုတွေ့ခဲ့ရတယ်လို့ဒေသခံများကပြောပါတယ်ဟိုဘက်ကန်းကိုတော့လုံးဝမသွားရဲဘူးတရားကိုလည်းမဖြတ်ရဲဘူးတရားမှာဟိုဘက်ဂိတ်ဒီဘက်ဂိတ်တွေရှိတယ်ဟိုဘက်ကန်းကိုသွားတိုင်းစိုက်ကယ်ဆင်းပြီးတော့တွန်းရတာအခုနောက်ပိုင်းတော်တော်ကိုဆိုးလာတယ်အေအေကိုအရန်ကြောက်နေကြတာလို့ဒေသခံတဦးကပြောပြထားပါတယ်အေအေကဒီဇင်ဘာလ14ရက်နေ့မှာသိမ်းယူလိုက်တဲ့တောင်ကုန်းမြို့ဟာပြည်ခိုင်ပတောင်းမြို့နဲ့နယ်နိမိတ်ချင်းထိစပ်လျက်ရှိတယ်လို့သိရပါတယ်။ပတောင်းမြို့ကနေတစ်ဆက် AR မြစ်ကိုကူးပါကတစ်ဖက်ကမ်းမှာပြည်မြို့နဲ့ရွှေတောင်မြို့တို့တည်ရှိတယ်လို့သိရပါတယ်။ပြီးခဲ့တဲ့သတင်းတစ်ပတ်အတွင်းမှာရွှေတောင်မြို့မှာနတော်ဖျားပွဲကိုသွားတယ်လူငယ်အယောက်30ထက်မနည်းကိုစစ်ကောင်စီတပ်ဖွဲ့ဝင်များကဖမ်းဆီးသွားပြီးတော့ပြည်မြို့နဲ့ရွှေတောင်မြို့ကြားမှာရှိတဲ့ခြေလင်းတရင်ခလိုက်ရ14ကိုပို့ဆောင်လိုက်တယ်လို့ဒေသခံသတင်းရင်းမြစ်တချို့ကပြန်လည်ပြောပြထားပါတယ်။ပတောင်းမြို့ဟာတောင်ကုန်းမြို့ AR တိုင်းမကွေးတိုင်းတို့နဲ့လည်းနယ်နိမိတ်ချင်းထိစပ်နေပါတယ်ပတောင်းမြို့မှာစစ်ကောင်စီရဲ့ကာကွယ်ရေးပစ္စည်းစက်ရုံကပ္ပစ4ခုရှိပါတယ်။ညောင်ချေတော့ကျေးရွာမှာကပ္ပစ6စင်တဲမှာကပ္ပစ3ဒေါင်းတိုက်ရွာနဲ့ပဲကြီးရွာအနီးမှာကပ္ပစ9နဲ့ကြောက်ဖူးကျေးရွာမှာကပ္ပစ9တို့တည်ရှိတယ်လို့သိရပါတယ်။စစ်ကောင်စီဟာပတောင်းမြို့ကိုလုံခြုံရေးတွေအထူးတင်းကျပ်ထားပါတယ်။နေတိုင်းလိုတော့ဖမ်းနေတာပဲလမ်းစုံတွေကနေဖမ်းနေတော့ဘသူတွေပါမှန်းတော့မသိရတာများတယ်။ဌာနဆိုင်ရာဝန်ထမ်းတွေကလည်းအကယ်၍စစ်ဖြစ်ခဲ့ရင်ရွှေ့ပြောင်းကြဖို့တော့စီစဉ်နေကြတယ်လို့ပတောင်းမြို့ကဒေသခံအမျိုးသမီးတူကပြောပြထားပါတယ်။ပေါက်ခေါင်းမြို့နယ်မှာလည်းဒေသခံများကိုစစ်ကောင်စီကအကြောင်းမဲ့ဖမ်းဆီးနေကြောင်းပြည်ခိုင်တော်လိုင်းအင်အားစုများနဲ့ဒေသခံများကပြောပြထားပါတယ်။ပြည်ခိုင်မှာပြည်ခိုင်ပြည်သူ့ကာကွယ်တပ်ရင်း3631နဲ့တပ်ရင်း3632တို့ဖွဲ့စည်းထားပြီးတော့အဲ့ဒီတပ်ရင်းများဟာပဲခူးရုံးမှအတွင်းမှာအခြေစိုက်ကြတယ်လို့သိရပါတယ်။အေဟာပဲခူးတိုင်းနဲ့ဆက်ဆက်နေတဲ့တောင်ကုန်းမြို့ကိုတင်ယူထားတယ်လို့မကွေးတိုင်းနဲ့ဆက်ဆက်နေတဲ့အမ်းမြို့ကိုလည်းထိန်းချုပ်ထားကနောက်ဆုံးကြံရှိနေတဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့သိရပါတယ်။မကွေးတိုင်းနဲ့ရခိုင်ပြည်နယ်ဆက်ဆက်နေတဲ့မြို့နယ်များမှာလည်းစစ်ရေးတင်းမာမှုများရှိနေပြီးတော့AR တိုင်းနဲ့ဆက်ဆက်နေတဲ့ဂွမ်းမြို့တိမ်တိုက်ပွဲကိုလည်းAAကအရှိန်ဟုန်မြင့်ပြီးတော့တိုက်ခိုက်နေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးမြို့မှာည8 နာရီနောက်ပိုင်းအပြင်းမထွက်ကြဖို့စစ်ကောင်စီရဲ့ရဲတပ်ဖွဲ့ဝင်တွေကနီးစပ်ရာတွေကိုလိုက်လံသတိပေးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်မှုထမ်းအတွက်ပေါ်တာဆွဲမှုတွေဇက်တိုက်ဖြစ်ပေါ်လာပြီးတဲ့နောက်မှာမြို့နယ်ရဲမှုတွေကိုယ်တိုင်ကနီးစပ်ရာတွေကိုသတိပေးတာတွေပြုလုပ်နေသလိုဝန်ထမ်းအိမ်ယာတွေကမိသားစုတွေကိုယ်တိုင်လည်းအပြစ်မထွက်ကြဖို့သတိပေးထားတယ်လို့နီးစပ်တဲ့သူတွေစီကတစ်စစ်သိရှိရပါတယ်ဒီလိုသတိပေးခံရပြီးတဲ့နောက်မှာချမ်းအေးသာဆန်မြို့နယ်မှာည9 နာရီဆိုရင်စတိုးဆိုင်တွေအထက်ဆိုင်တွေအလုံးပိတ်ကြပြီးတော့ည8 နာရီမာရှယ်လောစစ်အုပ်ချုပ်ရေးဆိုပြီးတော့အိမ်ပြန်ကြတယ်လို့ဈေးဆိုင်ပိုင်ရှင်တူကပြန်လည်ပြောပြထားပါတယ်ကျမတို့ကိုရဲမှုသမီးကိုယ်တိုင်ကဖုန်းဆက်ပြီးတော့သတိပေးထားတာည8 နာရီနောက်ပိုင်းအပြစ်မထွက်ကြဖို့အခုဈေးထဲမှာည8 နာရီဆိုလူမရှိတော့ဘူးလို့ဈေးဆိုင်ပိုင်ရှင်အမျိုးသမီးတူကပြောပါတယ်ရဲတပ်ဖွဲ့ဝင်တွေရဲ့သတိပေးချက်မှာတော့မာရှယ်လောထုတ်ထားတယ်လို့သတိပေးတာမျိုးမဟုတ်ပဲမီးပြတ်တဲ့အချိန်နဲ့ည8 နာရီနောက်ပိုင်းတွေမှာအပြစ်မထွက်ကြဘူးအကယ်၍စစ်မှုထမ်းဖို့သာပေါ်တာအစွဲခံရပါကအခုအချိန်မှာငွေဘလောက်ပေးပြန်ထုတ်လို့မရနိုင်တာမို့လို့ဂယုစိုက်ကြဖို့ကိုသတိပေးထားတယ်လို့ဒုရဲတက်ချက်အမျိုးသမီးတူကပြောပြထားပါတယ်မန္တလေးမြို့မှာစစ်မှုထမ်းဖို့အတွက်ပေါ်တာဆွဲတာတွေဇက်တိုက်ဖြစ်ပေါ်နေပြီးတော့မြို့အစွန်တွေမှာတော့နေအိမ်တွေနဲ့အလုတ်ယုံစက်ယုံတွေတဲ့အထိကိုအတရားတော်မှာဝင်ရောက်ပြီးတော့ပေါ်တာဆွဲနေတယ်လို့မြို့ကန်တွေကပြောပါတယ်စစ်မှုထမ်းအပတ်စဉ်8အတွာအမျိုးသားလိုအပ်ချက်တွေများနေပြီးတော့စစ်တပ်ကစိုးမိုးထားနိုင်တဲ့ဒေသတွေမှာပေါ်တာဆွဲတာတွေဇက်တိုက်ဖြစ်ပေါ်နေပါတယ်ယခုအခါမှာနိုင်ငံအနှံ့ပြားမှာစစ်ရှုံးနေတဲ့စစ်တပ်ဟာလူငယ်တွေကိုစစ်မှုထမ်းဖို့ပုံမပြီးတော့ဖမ်းဆီးခေါ်ဆောင်နေပြီးတော့ဒီဇင်ဘာလ1 ရက်နေ့ကနေ15 ရက်နေ့အထိနှစ်ပတ်အတွင်းမှာမန္တလေးမြို့ကလူငယ်125ဦးမတရားဖမ်းဆီးခံလိုက်ရတယ်လို့မန္တလေးတပိတ်အင်အားစုကသတိပေးထားပါတယ်မြေပြင်မှာဒီရေတွက်ထက်လဲပုံမများပြားနိုင်တယ်လို့သိရပါတယ်စစ်ကောင်စီအုပ်စုကစစ်မှုထမ်းဥပဒေကိုအကြောင်းပြပြီးတော့နေညအချိန်မရွေးဖမ်းဆီးတာညအချိန်မတော်အဲစင်းကိုအကြောင်းပြပြီးတော့ဖမ်းဆီးတာတွေဇက်တိုက်လုပ်နေတာမို့လို့မန္တလေးမြို့နေလူငယ်လူထုအနေနဲ့အချိန်မတော်အပြင်သွားတာမလိုလားဘဲနဲ့ခရီးသွားတာပျော်ပွဲရှင်ပွဲတွေကိုတွာလာတာတွေကိုတတ်နိုင်သမျှရှောင်ကျဉ်ကြဖို့ကိုလည်းမန္တလေးတပိတ်အင်အားစုကတိုက်တွန်းနှိုးဆော်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ